Israel တိုက်ခိုက်မှုတွေကြောင့်ပြင်းထန်တဲ့ရေပြက်လက်မှုနဲ့စာနာရိတ်ကအခက်အခဲရင်ဆိုင်နေရတဲ့ဂါဇာဒုက္ခသည်တွေဟာတရက်ကိုပေါင်းဖို့နှစ်ချက်နဲ့အသက်ရှင်နေရတယ်လို့ပါလက်စတိုင်းဒုက္ခသည်များဆိုင်ရာကုလသမဂ္ဂအေဂျင်စီထုတ်ပြန်ကြေညာဆိုပါတယ်။ လူ6သိန်းနီးပါးဟာ UNRWA ရဲ့နေရာ114ခုနေရာမှာခိုးလုံနေကြပြီးအစ္စရေးရဲ့မြေပြင်နဲ့ဒေချောင်းတိုက်ခိုက်မှုတွေကြောင့်မြောက်ပိုင်းမှာရှိတဲ့အေဂျင်စီတွေနဲ့အဆက်အသွယ်ပြတ်တောက်နေတယ်လို့သိရပါတယ်။ပါလက်စတိုင်းနေမြေတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးမှုဖြစ်တဲ့ကုလသမဂ္ဂအရှေ့လယ်ပိုင်းမှာလက်ထောက်ညှိနှိုင်းရေးမှုလင်ဟက်စတင်းကလည်းအစ္စရေးမှရေပေးဝေးရေးလိုင
ကာဇာဒေသကိုလောင်စာဆီဝင်ရောက်ခွင့်ပြုရေးနဲ့ပတ်သက်ပြီးစိတ်ဆက်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ကုလသမဂ္ဂလူသားညှင်းဆန္ဒထောက်ထားမှုဆိုင်ရာအကြီးအကဲမာတင်ဂရစ်ဖစ်ကပြောပါတယ်။လောင်စာဆီဟာဌာနဆိုင်ရာတွေဆေးရုံတွေနဲ့ရေနဲ့လက်စစ်တအားဖြန့်ဖြူးရေးတို့အတွက်မရှိမဖြစ်လိုအပ်တယ်လို့ဆိုကာဒီထောက်ပံ့ရေးပစ္စည်းတွေဟာဂါဇာကမ်းရောင်းဒေသတွေကိုစိတ်ချယုံကြည်
ဒီကိုစောင့်မှုတွေလည်းပတ်နေတဲ့အရက်မိဆက်တွေမှာလည်းလောင်စာစီပြတ်တောက်သွားတာကြောင့်အလုံးစုံရက်တန့်နေရတယ်လို့2009ခုနှစ်ဟက်စတင်းကသတိပေးပါရတယ်။အစ္စရေးဟာမက်ပြည်ပခါတွေကြောင့်လူသားမောင်းများစွာကိုလူသားညှင်းဆန္ဒထောက်ထားမှုဆိုင်ရာအကူအညီပေးဖို့နှစ်ပတ်စလုံးမှတစ်စားကနေကိုအမြန်ဆုံးလုပ်ပေးဖို့နဲ့အရက်သားတွေကိုကာကွယ်ပေးဖို့ကိုလည်းနိုင်ငံတကာအဖွဲ့အစည်းတွေကိုတောင်းဆိုထားပါရတယ်